တော့ကြားရအောင်မိငါတော့ဒီနေ့ကတော့ဝိညာဉ်ဘဝရောက်သွားတဲ့တရေမလေးတယောက်ရဲ့အကြောင်းအဲ့တော့ပြတာမှာဖြစ်ပါတယ်like ပါကြည့်ရှုပေးနေသူတွေကတော့ like subscribe လုပ်ပြီးကြည့်ရှုပေးနိုင်ပါတယ်ပေါ့နော်ဆိုတော့ဆိုင်တရေဖြစ်ရတယ်တကယ်ပါမလွယ်ပါဘူးတော်ပြီမိုးပေါ်ပြန်သွားတာပဲကောင်းတယ်တခြားတရေတွေလည်းကောင်းမှမလို့ငါတယောက်လေးပဲတရေဖြစ်ခဏလေးနေငါ့ကိုဝင်တိုက်သွားတဲ့ကာသမားလိုက်ရှာပြင်းစရာမပြတော့ပါတော့ပါပြီလေတရေတွေဘဝတာရနေပါဒီနေ့ညနေပဲကြည့်ဖြစ်နေကိုမမနဲ့ဆောင်းရွက်ချင်ဗိုက်စားလိုက်တာဟိုသူကစားလိုက်ပါခဏလေးငါတငယ်ချင်းနဲ့တီးစီတော့ကောင်းမယ်နဲ့တူတယ်တရေကိုလည်းမခံဘူးပဲဒုက္ခပါပဲလိုက်ချင်လိုက်တယ်ခဏတည်းရဲ့နောက်ပိုင်းမှာပြင်းစရာကြီးခဏအိမ်ဘက်ကိုခဏတော့သွားလိုက်ပါဦးမယ်လေဟဲ့အပိုင်လေခဏအိမ်နဲ့ဝင်နေပါပဲတရေမစတေလာပုံစံမရမယ်တရေမတကောင်ခဏအိမ်မရှိရဲတရေမတို့တပြီအိတ်တော့မယ်ဟာငါ့ကိုကြောက်သွားတယ်သူရကြောက်စရာရှာငါ့ကိုမကြောက်ရတယ်ဆယ်လောက်ချိုင်းကောင်တင်ချောက်တော့ပါဘူးလေဘာပြီလေညအိတ်ထင်တိုင်းငါလည်းအိတ်အောင်မှဆိုတော့ပြီညတော့မိုးချုပ်သွားပြီပဲငါသူရအောင်ချောက်လိုက်တာမှားတော့ရင်တော့မသိဘူးအခုချိန်နေအိမ်နဲ့ပြန်မထွက်လာတော့ခင်ဗျာပါလေတကယ်ပါငါလည်းအိတ်လိုက်တော့ပါမယ်လေတော်ကြီးငါအိမ်မှာဖျားမရှိတော့ငါဝင်လို့ရတယ်သူကတော့အိမ်နဲ့ကျတော့မင်းမရဘူးတော်ပြီအိတ်တော့မယ်ကဲဆိုတော့ဒီနေ့ကတော့လောက်ပါပဲတုံးဆောင်ပြီးတော့လည်းကောင်းတယ်လို့ထင်ပါတယ်အားလုံးကြိုင်လိုက် subscribe လေးလုပ်ဖို့အတွက်အကြောင်းဆိုချင်ပါတယ်နောက်ဗီဒီယိုတွေမှာလည်းတွေ့မယ်နော်ဟန်နာနဲ့ bye bye